ရန်ကုန်တိုင်းဒေသကြီးကနေအေရီတိုင်းဒေသကြီးအထက်ပန်းနိုင်တဒါအနီးမှာရှင်နေစီတိုင်မှုဖြစ်ပြီးမီလောင်ကျန်ခဲ့ပါတယ်ရန်ကုန်ကနေဟင်္ဒရာကိုမောင်းနှင်လာတဲ့ခီးတဲ့တင်လေအေကမြစ်တာရှင်နဲ့ညောင်နှုံးဘက်ကနေရန်ကုန်ကိုမောင်းနှင်လာတဲ့ချက်တွေတင်ဆောင်လာတဲ့ကုန်တင်ကားကိုရန်ကုန်တိုင်းအထက်ပန်းနိုင်ကြီးရပန်းနိုင်တဒါအနီးမှာစနဝိုင်လ30ရက်နေ့နေ့လယ်12:00နာရီကျော်လောက်ကမြ